လာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့ဒီဇင်ဘာလ4ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 19.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါ။သတင်းတွေထဲမှာတော့ချင်းပြည်နယ်ပလဝကတိုက်ပွဲမှာစစ်ကောင်စီကဓာတုလက်နက်သုံးတယ်လို့ရခိုင်တပ်တော် AA ကသတင်းထုတ်ပြန်ပါတယ်။ကော့ဂရိတ်မြို့နယ်အတွင်းကတိုက်ပွဲတွေကြောင့်ဒေသခံ1000ကျော်စစ်ဘေးရှောင်နေကြရပါတယ်။သတင်းလွှာတွေထဲမှာတော့ဂရီနီပြည်လွိုက်ကော်မြို့ကခရစ်တုပေးရင် RC ဖျားကြောင်းတဲ့ကိုစစ်ကောင်စီတပ်ဖွဲ့တွေဝင်ရောက်တက်ဆွဲထားလိုက်တဲ့အကြောင်းသတင်းပေးပို့ချက်နဲ့နေမြေအတော်များများထိန်းချုပ်နိုင်ပြီးတဲ့နောက်ဂရီနီတော်လှန်ရေးတပ်ဖွဲ့တွေကဂရီနီပြည်အုပ်ချုပ်ရေးကိုဘလိုမျိုးလှုပ်ဆောင်နေကြသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ချင်းပြည်နယ်ပလဲဝါမြို့နယ်မှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေမှာစစ်ကောင်စီဘက်ကတားမြစ်ထားတဲ့ဓာတုတန်းငွေပါတဲ့ဘုံးတွေအသုံးပြုခဲ့တယ်လို့ဒီစင်မာ3ရက်နေ့ညပိုင်းကရခိုင်တပ်တော်ရေကတရင်ထုတ်ပြန်ပါတယ်စစ်ကောင်စီရဲ့ပလဲဝါမြို့နယ်ပြူဟာစခန်းတွေဖြစ်တဲ့တရွန်အိုင်ပြူဟာနှုံးပူပြူဟာစခန်းတွေကိုပြီးခဲ့တဲ့နိုဝင်ဘာ14ရက်နေ့မှာရခိုင်တပ်တော်ရေကဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးအဲ့ဒီဖြစ်ပွားခဲ့တဲ့တိုက်ပွဲတွေမှာစစ်ကောင်စီဘက်ကလေကြောင်းတုံ့ပြုတ်ပြီးတိုက်ခိုက်ခဲ့တယ်လို့ထုတ်ပြန်ပါတယ်မနေ့ကဒီဇင်ဘာ3ရက်နေ့ညနေပိုင်းတုန်းကလည်းလေကြောင်းပစ်ကူတဲ့အရေအတွက်အကြိမ်ပေါင်း30ကျော်အထိပစ်ခတ်တိုက်ခိုက်တာတွေရှိခဲ့တယ်လို့ထုတ်ပြန်ပါတယ်အဲ့ဒီထဲမှာမနေ့ကည6:38မိနစ်ချိန်တုန်းကလည်းစစ်ကောင်စီဘက်ကတာတူတန်းငွေပါတဲ့ဘုံကိုအသုံးပြုပြီးကြက်တိုက်လေရင်တစည်းနဲ့လာရောက်တိုက်ခိုက်ခဲ့တယ်လို့ထုတ်ပြန်ပါတယ်ပလဲဝါမြို့နယ်မှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ပလဲဝါမြို့နယ်ကျေးလက်နေတိရခန်တောင်လူတွေတောင်ယာစပါရိတ်သိမ်းတာနဲ့ပတ်သက်လို့အခက်ခဲရှိတယ်လို့သိရှိရပြီးတိရခန်တွေဆိုရရခိုင်တပ်တော်ရေကကျေးရွာ3ရွာလူဦးရေ30ကနေ50အကြာပေါ်တာဆွဲနေတယ်လို့ပြောပါတယ်တိုက်ပွဲတွေဖြစ်ပွားနေတဲ့ကော့ဂရိတ်မြို့နယ်အတွင်းဒီဇင်ဘာလ1ရက်နေ့ကနေ4ရက်နေ့အထိကျေးရွာအုပ်စုကြီး၄စုကျေးရွာပေါင်း24ရွာမှာနေထိုင်ကြတဲ့ဒေသခံ 11,800 လောက်ဟာနေရက်ကနေစွန့်ခွာထွက်ပြေးတိမ်းရှောင်နေရတယ်လို့စစ်ဘေးရှောင်ကူညီကယ်ဆယ်ရေးလှုပ်ဆောင်နေသူတွေရဲ့ကနဦးကောက်ခံရရှိထားတဲ့အစီရင်တွေအရသိရပါတယ်အဲ့ဒီအခြေအတွက်ဟာမြို့အနီးနားဝင်းကျင်ကကောက်ခံရရှိထားတဲ့အစည်းအဝေးဖြစ်ပြီးကော့ဂရိတ်မြို့တွင်းနဲ့တခြားစစ်ဘေးရှောင်နေရတဲ့ရွာ၅ရွာရဲ့အစည်းအဝေးကိုမရသေးဘူးလို့ဆိုကြပါတယ်လက်တလောကော့ဂရိတ်မြို့နယ်အတွင်းမှာတက်ကြီးရွယ်အိုတွေကလေးငယ်တွေအမျိုးသမီးနဲ့ကိုဝင်ဆောင်မိခင်တွေပြောင်းရွှေ့နိုင်ရေးအတွက်ဖအံကြုံတိုးနဲ့မြောက်ရီဒေသမှာရှိတဲ့တပိုင်းတနိုင်အသေးအပုတ်ရင်တွေနဲ့ကူညီလှုပ်ဆောင်မှုတွေပေးနေရတယ်လို့ဒေသခံတွေကပြောပါတယ်ဒါပြင်နေရက်ကနေစွန့်ခွာနေကြတဲ့စစ်ဘေးရှောင်ပြည်သူတွေကိုစစ်တပ်ကတရာကျူဂိတ်၊ကိုးတိုင်စစ်ဆေးရေးဂိတ်၊နဘူး၊ဒေါ်လန်းနယ်ကြားစောင့်တပ် BGF ဂိတ်နေရာတွေမှာစစ်ဆေးနေပြီးလက်ကင်ဖုန်းတွေထဲမှာစစ်တပ်နဲ့တိုက်ပွဲဖြစ်စဉ်အကြောင်းလူမှုကွန်ရက်ဆံမျက်နှာတွေမှာပို့စတင်ပြီးတော့အကူအညီတောင်းခံထားတဲ့အချက်လက်တွေတွေ့ရင်လဲရိုက်နှက်ဖမ်းဆီးပြီးတော့ငွေညစ်တာတွေရှိနေတယ်လို့စစ်ဘေးရှောင်လူငယ်တယောက်ကပြောပါရယ်ဒီနေ့မနက်ပိုင်းအထိတော့ကော့ဂရိတ်မြို့ပြင်နေရာ300နေရာလောက်မှာတိုက်ပွဲဆက်ဖြစ်နေပြီးစစ်တပ်ဘက်က MI-35 ရဟတ်ယာဉ်နဲ့ဘုံကျဲတိုက်ခိုက်နေတယ်လို့ဒေသတွင်းသတင်းအရေးမြစ်တွေကပြောကြပါရယ်ချင်းပြည်နယ်တောင်ပိုင်းမင်းတပ်မြုပ်နယ်အတွင်းမှာ2023ခုနှစ်တနည်းအတွင်းစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုအကြိမ်ပေါင်း69ကြိမ်ပြုလုပ်ခဲ့ပြီးတရက်ခံပြည်သူ6ဦးသေဆုံးပြီးတော့15ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့လူနေအိမ်အဆောက်အုံ60တလုံးပျက်စီးခဲ့တယ်လို့ချင်း Defense Force မင်းတပ်ကဒီကနေ့ထုတ်ပြန်ပါတယ်လေကြောင်းတိုက်ခိုက်မှုတွေကြောင့်လူနေအိမ်49လုံးဘုံကြီးကျောင်း4ကျောင်းခရီးရန်ဖျားကျောင်း4ကျောင်းစာတင်ကျောင်း4ကျောင်းနဲ့ကားတစ်စီးအပါဝင်ဆိုင်ကယ်ခုနှစ်စီးပျက်စီးခဲ့တယ်လို့ထုတ်ပြန်ထားပါတယ်။ CDF မင်းတပ်ထုတ်ပြန်ချက်အရစစ်ကောင်စီတပ်ဖွဲ့နဲ့ချင်းကာကွယ်ရေးတပ်ဖွဲ့မင်းတပ်အကြားတနည်းအတွင်းမှာ32ကြိမ်တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်က9ဦးသေဆုံးပြီးတော့42ဦးဒဏ်ရာရရှိခဲ့တယ်လို့ချင်းကာကွယ်ရေးမင်းတပ်ဘက်က9ဦးသေဆုံးပြီးတော့10ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။တပ်ပြင်တနည်းအတွင်းစစ်ကောင်စီတပ်ဘက်ကမင်းတပ်မြုပ်နယ်ကျေးရွာတွေဘက်ကိုလည်းနဲ့ကြည်ရန်တံပစ်ခတ်မှုအကြိမ်များစွာပြုလုပ်ခဲ့တာကြောင့်ပြည်သူ3ဦးတေဆုံးခဲ့တယ်လို့နေအိမ်အလုံး50ဝန်းကျင်ထိခိုက်ပျက်စီးခဲ့တယ်လို့လည်းချင်းကာကွယ်ရေးမင်းတပ်ဘက်ကထုတ်ပြန်ပါတယ်
စကိုင်းတိုင်းဒေသကြီးကတာမြို့နယ်ပလွေရွှေကြီးရွာဘက်ကိုစစ်ကြောင်းထိုးဝင်ရောက်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေတဲကစစ်သားသုံးယောက်ဟာကချင်လွတ်လပ်ရေးတပ်မတော်KIA ဘက်ကိုအလင်းဝင်လာတယ်လို့ကတာကာကွယ်ရေးတပ်ဖွဲ့ဝင်တွေကပြောပါတယ်။တန်ခိုမော်တော်အကြီးတစည်းနဲ့စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်တွေကိုပလွေရွှေရွာရဲ့အရှိတ်ဘက်ကမှကလာတဲ့အချိန်ကတာမြို့နယ်ပြည်သူ့
ကတာမျိုးနယ်ပြည်သူအုပ်ချုပ်ရေးအဖွဲ့အနေနဲ့လည်းဒီနှစ်ထဲမှာနန်းစီဒီယမ်ဝန်ထမ်းတွေအလင်းဝင်လာကြဖို့ထုတ်ပြန်ချက်နှစ်ကြိမ်တိတိထုတ်ပြန်ခဲ့ရမှာတော့ပထမအကြိမ်ထုတ်ပြန်ရမှာစစ်သားနဲ့ရဲတပ်ဖွဲ့ဝင်56ယောက်အလင်းဝင်လာပြီးဒုတိယအကြိမ်ပြန်လည်ထုတ်ပြန်ရမှာလည်းနောက်ထပ်စစ်သားနဲ့ရဲတပ်ဖွဲ့ဝင်စုစုပေါင်း29ယောက်အလင်းဝင်လာတယ်လို့ကတာမျိုးနယ်
နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါတိုက်ပွဲတွေပြင်းထန်နေတဲ့ဂရနီပြည်လွိုက်ကော်မြို့မှာရှိတဲ့ခရစ်တုဘုရင်ကက်သလစ်ခရစ်ယာန်ဘုရားကျောင်းဝင်တဲ့စစ်ကောင်စီတပ်သားတွေဝင်ရောက်တက်ဆွဲထားလိုက်တယ်လို့လွိုက်ကော်ကက်သလစ်သာသနာပိုင်ဆရာတော်ဆဲလ်ဆိုဘရှိကပြောဆိုလိုက်ပါတယ်အသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးကတင်ဆက်ထားပါတယ်စစ်ကောင်စီတပ်ဟာလွိုက်ကော်မြို့မှာရှိတဲ့ခရစ်တုဘုရင်ဘုရားကျောင်းဝင်ထဲမှာတက်ဆွဲဖို့အတွက်၃ကြိမ်တိုင်တိုင်ဝင်ရောက်လာပြီးနောက်ဆုံးအချိန်မှာတော့လုံးဝပြန်မထွက်သွားတော့ပဲတက်ဆွဲနေထားလိုက်တာဖြစ်ပါတယ်စစ်ကောင်စီတပ်သားတွေကအဲ့ဒီဖျားချောင်းဝင်းထဲကိုနိုဝင်ဘာလ29ရက်နေ့မှာအင်အား50လောက်နဲ့အတင်းအဓမ္မဝင်ရောက်တက်ဆွဲခဲ့တယ်လို့ဆရာတော်ဆဲလ်ဆိုဘရွှေကထုတ်ပြန်ပြောဆိုထားပါတယ်အခုလိုဖျားချောင်းဝင်းထဲကိုစစ်ကောင်စီတပ်သားတွေကဝင်ရောက်တက်ဆွဲနေထိုင်တာဟာစစ်စည်းကမ်းကိုချိုးဖောက်တာလို့ဂရနီမျိုးသားများကကွယ်ရေးတပ် KNDF တာဝန်ရှိသူတစ်ယောက်ကပြောပါတယ်စီစီကမရှိတဲ့စစ်တပ်ကဖြင်းနေတယ်ဆိုတာသူတို့ပေါ်ပေါ်ထိထိပြလိုက်တာပဲတချဲ့ပေါ့နော်ပြီးတော့မှဒီကျွန်တော်တို့ဒီလူနေစုဖြစ်တဲ့တိုင်းတားလူမျိုးတွေပေါ်မှာလည်းဟိုဒီဘာသာရေးရတော့ကောင်းတာမိုင်းတိုင်းမှုတစ်ခုလုပ်စီတယ်စစ်သားတွေအခုလိုမျိုးဖျားချောင်းဝင်းထဲမှာတက်ဆွဲတာနဲ့ပတ်သက်ပြီးဆရာတော်နဲ့ဘုန်းတော်ကြီးတွေကသာသနာဝင်ဖြစ်တဲ့အတွက်အဲ့လိုတက်ဆွဲနေထိုင်တာမျိုးမလုပ်ကြဖို့ဖျားချောင်းဝင်းထဲကထွက်ပေးဖို့တောင်းပန်ဖြောင်းဖြားခဲ့ပေမဲ့အတင်းအဓမ္မဝင်ရောက်တက်ဆွဲလိုက်ကြတာဖြစ်ပါတယ်ဒီလိုဝင်ပြီးတက်မဆွဲခင်ရှေ့ရဖြစ်တဲ့နွေမာလာ26ရက်နေ့တုန်းကလည်းဖျားချောင်းဘက်ကိုလက်နဲ့ကြီးတူနဲ့အဆင်မပြတ်ပြစ်ခတ်ခဲ့လို့ဖျားချောင်းဆောင်ငယ်တဆောင်ထိမှန်ပျက်စီးခဲ့ရပါတယ်။ဒါအပြင်ဆရာတော်နဲ့ဘုန်းတော်ကြီးတွေ sister တွေအပြင်စေကုသမှုခဲယူနေကြတဲ့ပြည်သူတွေစုစုပေါင်း82ယောက်ကလည်းအဲ့ဒီဖျားချောင်းထဲမှာဆက်နေဖို့လုံခြုံမှုမရှိတော့တာကြောင့်ဘေးလွတ်နိုင်မဲ့တခြားနေရာတွေကိုထွက်ပြေးသွားကြပါတယ်။စစ်တပ်ကဒီလိုမျိုးတွေလုပ်နေတာဟာသူတို့ဘက်ကအထင်အပြီးလုံးဝရှုံးနေလာတဲ့အတွက်ဖြစ်တယ်လို့ KNDF တာဝန်ရှိသူကဆက်ပြောပါဗျ။ဒီတော့မှနောက်တစ်ခုကသူတို့ကလုံးဝရှုံးနေနေတဲ့အနေအထားမျိုးဖြစ်နေတော့ဆိုတော့အဒီဟာကသူတို့ရလို့ရညာနေရသူတို့လောက်လို့ရတဲ့နေရာမှာတော့မြရတော့သူကတော့ဒီဘာသာရေးကစားဒီဟိုဆဆရရကိုသူတို့ကတော့ဟိုတော့မှငင်းညာမှာမဟုတ်ဘူးဆိုတော့ဟိုပျက်စီးနေတဲ့တအနေအထားမျိုးဖြစ်နေတော့ဗျာ။ကရနီပြည်နယ်ဟာမြန်မာနိုင်ငံမှာအငယ်ဆုံးပြည်နယ်တစ်ခုဖြစ်ပေမဲ့တော်လှန်ရေးတပ်ဖွဲ့တွေအားကောင်းကောင်းနဲ့စစ်ကောင်စီကိုပြန်လည်ခုခံတိုက်ခိုက်နေတဲ့အတွက်စစ်တပ်ဘက်ကလည်းလက်နက်ကြီးတွေ၊ဂျက်တိုက်လီရင်တွေ၊တင်ငါးတွေ၊ဒုံးကြီးတွေနဲ့အစီအစဉ်တကြတိုက်ခိုက်နေတာဟာအင်တန်ဆိုးရွားတဲ့အခြေအနေမျိုးဖြစ်တယ်လို့ဆရာတော်ဆဲလ်ဆိုဘရွှေရဲ့ထုတ်ပြန်ချက်ထဲမှာထပ်သွင်းပြောကြားထားပါတယ်။တစ်လေလုံးစစ်စေးစတင်ခဲ့တဲ့နွေမာလ17ရက်နေ့ကနေစပြီးမြို့နယ်ပြည်သူစုစုပေါင်း1300လောက်အဲ့ဒီဖျားချောင်းဝင်းထဲမှာလာရောက်ခုလုံခဲ့ကြပြီမဲ့တိုက်ပွဲတွေဆက်လက်ပြင်းထန်လာတဲ့အတွက်နောက်ပိုင်းမှာတော့အလုံးဘေးလို့ရကိုအသီးသီးပြောင်းရွှေ့သွားကြတာဖြစ်ပါတယ်။က
ကရနီပြည်မှာအုပ်ချုပ်ရေးပိုင်းကိုအခိုင်အမာတိဆောက်ထားပြီးလို့ကရနီပြည်ဂျာကာလာအတိုင်းပင်ခံကောင်စီဥက္ကဋ္ဌဦးအောင်ဆန်းမြင့်ကပြောဆိုလိုက်ပါတယ်။ဘယ်အဆင့်ထိတိဆောက်ထားနိုင်ပြီလဲ။ဘလို့စီမံဆောင်ရွက်နေကြတယ်လဲ။စာရာတွေကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကော်ပီတာတင်ဆက်ထားပါတယ်။ နိုဝင်ဘာလ17ရက်နေ့ကစတင်လိုက်တဲ့တေလီလုံးစစ်စင်ရေးတဲ့ဒီနေ့ဒီဇင်ဘာလ4ရက်နေ့အထိမြေပြင်မှာတိုက်ပွဲတွေပြင်းထန်ထန်ဖြစ်ပွားနေတယ်လို့စစ်ကောင်စီရဲ့အုပ်ချုပ်ရေးဆိုင်ရာရန်တရားအားလုံးရပ်တန့်သွားခဲ့ပါတယ်။ဒီတေလီလုံးစစ်စင်ရေးမစတင်ခင်ကတည်းကကရနီပြည်နယ်တပြည်နယ်လုံးအတိုင်းအတာအနေနဲ့ဆိုနယ်မြေ65ရာခိုင်နှုန်းလောက်ကရနီတော်လာရေးပူပေါင်းတပ်ဖွဲ့တွေက
ဆိုကြပါတယ်လက်ရှိကရင်ပြည်ထဲအောက်ချုပ်ရေးအပိုင်းကိုအခိုင်အမာတည်ဆောက်ထားနိုင်တဲ့အကြောင်းနဲ့ပတ်သက်ပြီးကရင်ပြည်ကြားကာလအတိုင်းပင်ခံကောက်စီ KSCC ဥက္ကဋ္ဌဦးအောင်ဆောင်မြင့်ကအခုလိုပြောပါရယ်။ဟိုကျွန်တော်တို့ KSCC ရဲ့အောက်မှာကျွန်တော်တို့ဒီဥရီပါလေကြားကာလလွတ်တော်နောက်ပြီးမှကြားကာလအောက်ချုပ်ရေးကောင်စီနောက်ပြီးမှကျွန်တော်တို့တရားရုံးနေပေါ့နော်တရားရုံးနေဆိုမှကြာမြင့်နယ်တရားရုံးနေဆိုမှကျွန်တော်တို့တည်ဆောက်ထားပြီးဖြစ်တယ်လေဆိုတော့ကျွန်တော်တို့ဂျာကာလာအုပ်ချုပ်ရေးကောင်စီမှာလည်းကျွန်တော်တို့ဌာနဆိုင်ရာတွေကျွန်တော်တို့6ခုကျွန်တော်ဖွဲ့စည်းထားပြီးဖြစ်တယ်လေဆိုတော့ပညာရေးဌာနကျန်းမာရေးဌာနဒါလူသားချင်းစာနာထောက်ထားရေးနဲ့တည်းပြန်လည်ထူထောင်ရေးဌာနနောက်ပြီးမှကျွန်တော်တို့ဒီအမျိုးသမီးနဲ့ကလေးသူငယ်ဌာနပေါ့နော်နောက်ပြီးမှကျွန်တော်စီမံခန့်ခွဲရေးနဲ့ဘာနာရေးနဲ့ကျွန်တော်တို့ဒီအခွန်အောက်ခံဌာနဒီဌာနဆိုမှာအဲ့လိုဌာန6ခုကျွန်တော်တို့ကဖွဲ့စည်းထားပြီးဖွဲ့စည်းထားပြီးအတွက်ကျွန်တော်တို့ကတော့ဒါကိုကောင်တယ်ပေါ်နေတာပဲဖြစ်တယ်ပေါ့နော်ဆိုတော့စစ်ကောင်စီတုတ်ကြပြီးကလည်းကျွန်တော်တို့ရဲ့IEC အုပ်ချုပ်ရေးကဆက်လက်ပြီးမှကောင်တယ်ပေါ်သွားရုံနဲ့ရှိတာပေါ့နော်ဂရင်းနီပြည်ထဲဂရင်းနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကိုဖွဲ့စည်းပြီးနိုင်ငံရေးစနစ်တစ်ကိုအသွင်ကူးပြောင်းသွားနိုင်အောင်စူးစမ်းသွားမယ်လို့အခုနှစ်ဇွန်လကတည်းက KSCC ကထုတ်ပြန်ပြောဆိုထားပါတယ်စစ်ကောင်စီသားတပင်းနယ်လုံးမှပြုတ်ကျသွားတာနဲ့ IEC ရဲ့အုပ်ချုပ်ရေးကိုဆက်အကောင့်ထဲပေါ်သွားရုံပဲလို့ဦးအောင်ဆန်းမြင့်ကပြောပါရတယ်။တော်လန်ရင်လှုပ်ဆောင်မှုနဲ့အတူအုပ်ချုပ်ရေးပိုင်းကိုလည်းမဖြစ်မနေဆောင်ရွက်ဖို့လိုအပ်တာကြောင့်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကိုဖွဲ့စည်းဖြစ်ကြတာဖြစ်တယ်လို့ Greenpeace IEC ရဲ့အထွေထွေတွေးရင်မှုခုပလူတွေကဆက်ပြောပါရတယ်။စစ်အာဏာရှင်နဲ့အာဏာရှင်ဟူသည်မချုပ်ငင်းရေးကိစ္စကိုဒီလက်နက်ကင်တိုက်ပွဲဝင်တဲ့လမ်းကြောင်းကိုလည်းတတ်နိုင်သမျှပူပေါင်းဆောင်ရွက်ကြသလိုတစ်ဖက်မှာလည်းအုပ်ချုပ်ရေးနိုင်ငံရေးစီးပွားရေးဆိုင်ရာဒီဆောင်မှုတွေပေါ့နော်တပြိုင်တည်းတည်းဒီလမ်းကြောင်းကိုလည်းဖော်ဆောင်ဖို့လိုတယ်ဆိုတာကိုတော့အလုံးကနားလည်သဘောပေါက်လက်ခံထားကြတယ်ဒါကြောင့်မလို့ဟိုကင်းဒီပြည်နယ်တိုင်းပြည်ခံကောင်စီတွေဖွဲ့တဲ့အနေအထားမျိုးဖြစ်လာတယ်ပြီးရင်ကင်းဒီပြည်နယ်ရဲ့ဂျာကာလာအစီအမံကိုရေးဆွဲတဲ့အနေအထားမျိုးလည်းဖြစ်လာတယ်ပေါ့နော်IEC ရဲ့လုပ်ငန်းဆောင်ရွက်မှုတရအနေနဲ့ Greenpeace ပြည်နယ်ရဲ့ဂျာကာလာအစီအမံပြဋ္ဌာန်းချက်အရနိုဝင်ဘာလ29ရက်နေ့မှာတရားရေးဌာနဌာနမှူးကြီးနဲ့ဒုတိယဌာနမှူးတွေကိုထပ်မံဖွဲ့စည်းခန့်အပ်ခဲ့ပါတယ်။သူတို့အနေနဲ့စစ်ကောင်စီနဲ့ပူးပေါင်းဆောင်ရွက်မှုမှာအဓိကတာဝန်ရှိသူတွေဖြစ်တဲ့လွိုက်ကော်တက်တိုပါမောက်ခါချုပ်ဒုတိယပါမောက်ခါချုပ်နဲ့ဝန်ထမ်း၅ယောက်ပါဝင်မိသားစုဝင်တွေစစ်ကောင်စီနဲ့ဓာတ်ရိုက်ပတ်သက်ဆက်နွယ်တဲ့တမိသားစု၃ယောက်ကို Greenpeace ပြည်ရဲ့ဌာနနဲ့ပူးပေါင်းပြီးဥပဒေနဲ့အညီတရားစွဲဆိုအရေးယူသွားမယ်လို့ IEC ကထုတ်ပြန်ထားပါတယ်။ Greenpeace ပြည်အတိုင်းပင်ခံကောင်စီ KSCC ရဲ့နိုင်ငံရေးဦးဆောင်မှုမူဝါဒလမ်းညွှန်ချက်တိုင်း Greenpeace ပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကို2023ခုနှစ်ဇွန်လ6ရက်နေ့မှာဖွဲ့စည်းခဲ့တာဖြစ်ပါတယ်။ဒီလိုဖွဲ့စည်းရမှာအခက်အခဲများစွာကြုံရသလိုအဓိကအားဖြင့်ဗန်ဒန်ငွေကြေးလိုအပ်ခြင်းအုပ်ချုပ်ရေးပိုင်းအတွက်တင်းတော်တဲ့လူသားရင်းမြစ်ရှာပါခြင်းအချိန်တိုတိုမှရန်တရားတစ်ခုလုံးကိုလည်းပတ်နိုင်အောင်လှုပ်ဆောင်ရခြင်းပြည်သူတွေကလည်းတိုက်ပွဲတွေထဲထွက်ပြေးနေရတာကြောင့်နေရာအတီးတကျမရှိခြင်းစတဲ့အခက်အခဲတွေရှိနေတယ်လို့ကုပလူတွေကဆိုပါတယ်။လက်ရှိကရင်ပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC အနေနဲ့ကနရာဝတီနယ်ကျေဖိုးကြီးနယ်ဘောလခဲနယ်မိုးပြဲနယ်ဆိုပြီးနယ်လေးနယ်ရှိပါတယ်။အဲဒီနယ်လေးနယ်တွေကမြို့နယ်16မြို့နယ်မှာတော့တိုင်းရင်းသားတော်လှန်ရေးအဖွဲ့တွေရဲ့အုပ်ချုပ်ရေးနယ်မြေပိုင်းခြားမှုအပေါ်အခြေခံပြီးအုပ်ချုပ်ရေးရန်တရားကိုစတင်အကောင့်ထဲပေါ်နေပြီလို့ IEC ကဆိုပါတယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။